အားလုံးပဲမင်္ဂလာပါရှင်။ Hetinoli YouTube Channel ကနေပရိသတ်များအားလုံးကိုပြန်လည်လို့ကြိုဆိုပါရစေ။ကျွမ်းမိနှင့်ပတ်သက်တဲ့ဘဟုတုတရပွဲရာအကြောင်းအရာများဖြင့်စိတ်ဝင်စားဖွယ်ရာကောင်းသည့်တုတရတကန္တဆုံဆုံလေးလေးကိုကျမတို့ရဲ့ Hetinoli YouTube Channel ကနေ့စဉ်နေ့တိုင်းမှာတင်ဆက်ပေးနေပါရစေ။လက်တလုံးမှဆိုရင်လေကျမတို့ရဲ့ချစ်ခင်ရတဲ့ပရိသတ်တွေအတွက်စာရေးဆရာမြတ်တန်းတင့်ရေးသားထားရီဘဝနေနည်းအနုပညာစာအုပ်ထဲကချစ်ချင်းအနုပညာရဲ့အကြောင်းကိုပရိသတ်တွေအတွက်ပထမတစ်ပိုင်းတင်ဆက်လို့ပြီးသွားပြီဖြစ်ပါတယ်။ဒီနေ့မှဆိုလို့ရှိရင်လေချစ်ချင်းအနုပညာရဲ့ဒုတိယပိုင်းကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကျမနဲ့အတူတူလိုက်ပါစီမျောခန်းစားဖို့ဖိတ်ခေါ်ပေးရစီရှင်။ဟုတ်ကဲ့ပါရှင်။တင်ဆက်မှုမစတင်ခင်ကျမတို့ရဲ့ channel ကို like and subscribe လေးအရင်လုပ်ပေးဖို့တောင်းဆိုချင်ပါတယ်ရှင်။တလက်စရည်ဘေးနာကမြို့ဒီခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါရှင်။ကျေးဇူးတင်ပါတယ်ဆက်လက်ပြီးပြောပြမှာတော့ပိုးပန်းနဲ့အကြောင်းလေးပါပိုးတဲ့ပန်းနဲ့အခါမှာတစ်ဖက်ကကိုယ့်ကိုစိတ်ဝင်စားလာအောင်ပထမလှုပ်ပြရတယ်အဲ့ဒီလိုကိုယ့်ကိုစိတ်ဝင်စားလာအောင်အများသူကလှုပ်လေရှိတဲ့ဤတစ်ခုကတော့ကိုယ့်ပြင်ဆင်မောမှန်ခြင်းပဲပန်းပင်တွေဟာသူ့အချိန်ရောက်လာတာနဲ့ဖူးပွင့်လာပြီးအသွေးအယောင်တွေတောက်လာတယ်ဒါဟာအလကားဖူးပွင့်လာတာမဟုတ်ဘူးသူတို့စီမှာပန်းဝန်းပုံတွေယူခဲ့ကြပါတော့လို့ပိုးမွားကလေးတွေကိုအချက်ပေးလိုက်တာပိုးမွားကလေးတွေကိုဆွဲဆောင်လိုက်တာပါညမှာပိုးဆုံးကျူးကလေးတွေပိုးစင်းကောင်းကလေးတွေဟာတလက်လက်တောက်ပနေကြသည်ဒါဟာအကြောင်းမဲ့လက်နေကြတာမဟုတ်ဘူးသူတို့ဟာမိတ်လိုက်ဖို့အစဉ်သင့်ရှိနေကြပြီအချစ်အတွက်အစဉ်သင့်ဖြစ်နေကြပြီလို့သူတို့အချင်းချင်းကိုအချက်ပြတာဖြစ်တယ်အလားတူပဲမိမတွေဟာလည်းအဝတ်အစားလှလှပပဝတ်ဆင်ကြတယ်လက်ဝတ်ရတနာတွေကိုစင်မြန်းကြတယ်ဒါဟာအကြောင်းမဲ့ဝတ်တာမဟုတ်ဘူးယောက်ျားတွေကမျက်စိကြအောင်သူတို့ကိုရွေးချယ်အောင်ပြင်ဆင်တာဖြစ်တယ်မြင်ရသူတို့ကိုကြည်နူးရှင်ပြောင်းအောင်လုပ်ဖို့ကိစ္စဟာမိမငယ်တို့ရဲ့ပိုင်ခွင့်ဖြစ်တယ်သူတို့ရဲ့တာဝန်လည်းဖြစ်တယ်ဒီရည်ရွယ်ချက်ပြီးမြောက်ဖို့အတွက်အားထုတ်ကြတယ်မိုက်မဲတဲ့မိမပြိုကလေးတွေကြတော့ဒီထက်တိမ်သွင်းဆွေးဆောင်နိုင်တဲ့နည်းတွေကိုအသုံးပြုကြတယ်အများစုဟာဖက်ရှင်ကိုလိုက်ပြီးတော့ဝတ်စားကြတယ်ဖက်ရှင်ဝတ်စားတာရဲ့အဓိကရည်ရွယ်ချက်ဟာတခြားမဟုတ်ဘူးစန့်ကျင်ဘက်လိန်ကိုဆွဲဆောင်တင်းသွင်းမှုဖြစ်တယ်အချုပ်ဆိုင်ကြီးတွေအလှပြင်ဆိုင်ကြီးတွေလက်ဝတ်ရတနာဆိုင်ကြီးတွေဟာယောက်ျားတွေကိုချော့မြူလို့တဲ့မိန်းမတွေရဲ့စန္ဒပေါ်မှာတိပ်ပြီးစီးပွားလမ်းဖြောင်းနေကြတယ်တချို့မိန်းမတွေကတော့ဟန်ဆောင်လို့ဖြစ်စီအထင်သေးလို့ဖြစ်စီဖက်ရှင်ဝတ်စားစင်ရင်နာကိုလစ်လျူရှုကြတယ်ဒါပေမဲ့အလုတ်သမမှသည်မြို့သားကတော်အထိမိန်းမအားလုံးကဖက်ရှင်ဝတ်စားစင်ရင်မှုကိုလက်ခံနေကြတဲ့အချင်းလက်ခံနေကြတဲ့လူအဖွဲ့အစည်းတစ်ခုမှဒီလိုဖက်ရှင်ဝတ်စားစင်ရင်မှုကိုလုံးဝလျှက်လျို့ပြုတာကတော့နည်းနည်းထူးဆန်းပြီးကြောင်တလို့လို့ဖြစ်နေတယ်ဒီလိုဖက်ရှင်ဝတ်စားစင်ရင်မှုခေတ်စားလာတဲ့အတွက်အယိုးဆုံးဟာအစမ်းဆုံးဖြစ်လာပြီးအစမ်းဆုံးဟာအယိုးဆုံးဖြစ်သွားတတ်တယ်အမှန်ကတော့ပြင်ဆင်မောမှန်မှုဆိုတာမျိုးဟာသူ့တစ်ခုတည်းဆိုရင်ဘာမှအတိတ်ပဲရှိတာမဟုတ်ပါဘူးရာဖီရဲ့အကျိုးခေတုံးကအင်္ဂလိပ်အမျိုးသမီးငယ်တွေဟာတနင်္ဂနွေနေ့မနက်ဆိုရင်ဝီလျံမော်ရီရဲ့အိမ်ကိုသွားလို့ရှိကြတယ်။သူတို့ဝတ်တဲ့အဝတ်အစားကခက်ရိုးရိုးပဲ။အဝတ်အစားကပြောင်းတက်ကလက်အပြာရောင်ပြီးတော့လယ်ဘေးမှာပရင်ပရီကလေးကတကုံးလောက်ဆွဲတယ်။ဒါပေမဲ့သူတို့တွေဟာဗစ်တိုးရီးယားခေတ်ကုန်ကနီးမှာခစ်စားတွေပြိုးပြိုးပြက်ပြက်တောက်တောက်ပပတွေဝတ်လို့ရှိတဲ့ဖက်ရှင်တွေကိုဝတ်စားစင်ရင်ထားကြတဲ့အမျိုးသမီးတွေထဲမှာထင်းထင်းကြီးပေါ်ပြီးထူးခြားနေကြတယ်။အဲ့ဒီခစ်တွေတော့အမှုပညာတဲ့ပကြီးဆရာတို့ဘာလို့ဆိုရင်အနာပတ်အပြာကြီးကြီးအုတ်ထုတ်ကြီးတွေကိုစောင်းတတ်တယ်။လူငယ်လက်ဝဲစာရေးဆရာတို့ဘာလို့ဆိုရင်တရေချက်ကင်းကြီးကိုဝတ်လို့ရှိတယ်။ရှိုးကြကြဝတ်တတ်သူတွေဆိုရင်ဂရီဘာခရိုအင်းကြီးဝတ်တတ်တယ်။အဲ့ဒီတော့ခစ်စားခဲ့တဲ့ fashion တွေပေါ့။ဒီတော့လူပဲဖြစ်ဖြစ်တိရစ္ဆာန်ပဲဖြစ်ဖြစ်ဖို့တရဝမှန်သမျှဟာလေသူတို့ကိုသူတို့မောမှန်ပြင်ဆင်ကြတာကြီးပါပဲ။အေးပြင်ဆင်မောမှန်ခြင်းမရှိတဲ့တရဝါဆိုလို့ဒေါင်းပဲရှိတယ်။ဒေါင်းကတော့တဘာဝအမှုပညာကိုအနိုင်ရလိုက်တဲ့ပြယုတ်တစ်ခုပါပဲ။ဒီတော့စီးပွားရေးအရာတာဝန်ကြီးတဲ့အတွက်ယောက်ျားကပြင်ဆင်မောမှန်ခြင်းမပြုသည့်တိုင်မိန်းမကတော့သူ့ကိုယ်သူပြင်ဆင်မောမှန်ရလိမ့်မယ်။ဒီနေ့ထုတ်ဝေနေတဲ့အမေရိကန်မဂဇင်းတွေကကြော်ညာတွေကိုကြည့်လိုက်ရင်မိန်းမဟာယောက်ျားကိုအောင်နိုင်လွှမ်းမိုးဖို့အတွက်ဘလောက်စိတ်အားထက်သန်စွာကြိုးပမ်းအားထုတ်နေတယ်လဲဆိုတာကိုအလွယ်တကူနဲ့တည်နိုင်နေမိမိကိုယ်ကိုမောမှန်ပြင်ဆင်နေနည်းနဲ့မိမဟာယောက်ျားကိုစိတ်ဝင်စားလာအောင်ဆွဲဆောင်နေနောက်တနည်းကတော့အခြားသူတွေထပ်တာအောင်လှုပ်ပြခြင်းနဲ့ဒ
တဖက်သားကိုဆွဲဆောင်နေယောက်ျားတယောက်ဟာသူ့ရဲ့ကျွမ်းကျင်မှုကိုပြတတ်တယ်ဒီလိုပြတဲ့နေရာမှာနီးတွေကတော့အမျိုးမျိုးရှိတာပေါ့တချို့ငှက်ကလေးတွေဆိုရင်သူတို့ကိုငှက်မတွေသဘောကျအောင်ရေထဲကိုငုတ်သွားပြီးရေထဲကမှော်ပင်ကလေးတွေကိုကိုက်ချီပြတတ်ကြပြီးပြင်သစ်စာရေးဆရာတဦးဖြစ်တဲ့ရှာတိုဘရိုင်းယန်ကိုကြော်ကြားမှုကိုရှာမိတဲ့ဒါမှသူတို့လူတွေကချစ်ခင်ကြမိတဲ့ဒီနီအပြင်ရှာတိုဘရိုင်းယန်ဟာအရှိတိုင်းကိုငုတ်ရှိုးသွားခဲ့တယ်သူပြန်လာတဲ့အခါမှာသူချစ်တဲ့မရန်ဒီနိုအေလီအတွက်မတည်နိုင်တဲ့စာရီကိုယူဆောင်လာခဲ့တယ်။အချစ်ဝတ္ထုရည်ဆရာတွေဟာအချစ်ဝတ္ထုတွေကိုရေးကြတယ်။အဲ့ဒီဝတ္ထုတွေထဲမှာစိတ်လှုပ်ရှားပွေကောင်းလောက်အောင်သူတို့ရည်ခံစားချက်တွေကိုရေးချေပြထားတာကိုမိမတွေသွားတွေ့ကြရတယ်။တချင်းရည်ဆရာတော်တော်များများအားလုံးလောက်ဟာသူတို့ရဲ့မြည်တမ်းမှုတွေစံတာတွေကိုတေးတချင်းစာသားတွေအဖြစ်ပြောင်းပစ်ခဲ့ကြတယ်။ဒါပေမဲ့တန်နစ်ချန်ပီယံကတော့သူ့ရဲ့ရိုက်ချက်ပြင်းတဲ့လက်ပြန်ရိုက်ချက်တွေကိုကြည့်ပြီးသူ့အစွမ်းကိုပြကျင်တာပေါ့မော်တော်ကားအမြန်မောင်းသမားကလည်းသူ့အမြန်မောင်းရတာကိုပြကျင်တာပေါ့ဘဲလီကကြီးတဲ့ကလည်းသူ့ရဲ့ခြေပြားကလေးတွေဖြက်လက်ကျွမ်းကျင်မှုကိုပြကျင်တာပေါ့ဒီအထင်းမှာယောက်ျားတယောက်ဟောင်းဒွန်ဟွန်လိုမိမဆုံမီလို့နာမည်ကြီးလာရင်တော့တော်တော်ကိုအန္တရာယ်များတဲ့စွမ်းအားတွေရှိသွားပြီလို့ပြောရတော့မှာပဲဒီလိုအခါမျိုးမှာလိမ်မာတဲ့အပြိုကလေးတွေကသူ့ရဲ့ဆွဲဆောင်မှုကိုမခံကြပေမယ့်မိုက်မေးတဲ့အပြိုကလေးတွေကတော့ငါစွန်နေဆိုတာကိုပြကျင်တတ်ကြတယ်။ကြော်ကြားတဲ့အဲ့ဒီယောက်ျားပြူကိုပြိန်ပတ်တွေတခါတရံတငယ်ချင်းတွေစီကလူယူနိုင်တယ်လို့ကြောကျင်တတ်ကြတယ်။အဲ့ဒီစိတ်ဓာတ်ဟာတော်တော်ရှုပ်ထွေးစမ်းကြေတဲ့စိတ်ဓာတ်ဖြစ်တယ်။အဲ့ဒီစိတ်ဓာတ်ထဲမှာကြောကျင်တာလဲပါရီတခြားမိန်းကလေးတယောက်အကောင်းအမွန်ရွေးချယ်တာကိုလေးစားအားကြတာလဲပါရီခက်ခဲတဲ့အောင်မြင်မှုတစ်ခုကိုအရယူနိုင်ခဲ့တဲ့အတွက်ကိုကိုကိုအထင်ကြီးတာလဲပါတယ်။ငါလိုမိမရှိသေးရဲ့လားဆိုတဲ့ကိုကိုကိုအထင်ကြီးတာလဲပါတယ်။မိမစောနဲ့ဒွန်ဝမ်ဟာပထမတော့သူကကောင်မလေးတွေကိုရွေးတယ်။ဒါပေမဲ့နောက်ကြတော့သူကအရွေးခံသူဖြစ်သွားပါတယ်။မိမရီရဲ့နောက်ဆန္ဒတစ်ခုရှိသေးတယ်။အဲ့ဒါတော့လုံခြုံမှုကိုလိုချင်တဲ့ဆန္ဒပဲ။မိမဟာအားနည်းသူဖြစ်လေတော့ပို့ပြီးတော့အားနွယ်လာလေလေ။ကိုကိုအကာအကွယ်ဒါမှမဟုတ်ထောက်ပံ့မှုပေးနိုင်မယ့်အစွမ်းတတိရှိတဲ့ယောက်ျားမျိုးကိုရှာဖွေလာတတ်တယ်စစ်ဖြစ်နေခြင်းတို့ဘာလို့ဆိုရင်မိမဟာစစ်သူရေးကောင်းရဲ့ရင်ဘတ်ပေါ်ကဒစိမ့်တွေကိုရေးထွက်နေတတ်တယ်ငင်းချက်နဲ့ကာလဆိုရင်တော့အဲ့ဒီယောက်ျားရဲ့ဉာဏ်ပညာဒါမှမဟုတ်စီးစိမ်ဥစ္စာကိုကြည့်တတ်တယ်ယောက်ျားအဖိုးကလည်းချစ်သူကိုလက်ဆောင်ပေးခြင်းဟာသူ့မှာစွမ်းအားတတိဘလောက်ရှိချောင်းကိုပြသတဲ့သဘောဖြစ်တယ်ရေကိန်းငှက်နဲ့တင်ကြီးဟာလှပတဲ့ဂဲလုံးကလေးတွေကိုကောက်ပြီးသူ့ရဲ့ငှက်မကိုလက်ဆောင်ပေးတယ်။ငှက်ရွှေဝါဟာတေကိုင်းကလေးတွေတိရွက်ကလေးတွေကိုကိုက်ချီပြီးသူ့ငှက်မကိုလက်ဆောင်ပေးတယ်။ဒီအတိုင်းမှာပဲလူငယ်ဟာလည်းသူ့ချစ်သူသူ့ဤစားကိုသူ့မွေထိုးဆွဲတာကလေးတွေကော်စောကလေးတွေခန်းစည်းကလေးတွေလက်ဆောင်ပေးတတ်တယ်။မိမနဲ့ပြန်လွားငှက်မဟာသူ့ကျင်မော်ကိုရွေးချယ်ပြီးတာနဲ့အတိုက်အမြုံကိုစိတ်ကူးတော့တာပါပဲ။ချီမောပြောဆိုခြင်းဟာလေလက်ဆောင်ပေးခြင်းတစ်မျိုးပါပဲအချိတ်ကြပြားတွေအလုံးလောက်ဟာချစ်သူကိုချီမောနာနဲ့ချစ်သူကိုမရလို့မြည်တမ်းနာတွေပဲမဟုတ်လားမြည်တမ်းနာဟာသဘောတော့ကြားစရာကောင်းပါရဲ့ဒါပေမဲ့ကြားတော့နာညီပြီးညီငွေစရာကောင်းသွားတတ်တယ်ချီမောနာတစ်ခုသာလေရင်လူတယောက်ကိုအချိန်မရွေးကြည်နက်မှုကိုဖြစ်စေတယ်ဘာဖြစ်လို့လဲဆိုတော့အလွန်မောက်မာပါတယ်ဆိုတဲ့လူမျိုးတွေမှာတောင်းကိုတိမ်ငင်စိတ်ကလေးတွေရှိနေတတ်လို့ပါပဲလှပတဲ့မိမတွေမှာသူတို့ရဲ့အသိဉာဏ်နဲ့ပတ်သက်လို့အားငယ်စိတ်ရှိကြတယ်မလုံမလဲစိတ်ရှိကြတယ်အသိဉာဏ်ထက်မြက်တဲ့မိမတွေကြတော့လေသူတို့ရဲ့ယူပကာနဲ့ပတ်သက်လို့တန်တရာဖြစ်လေရှိကြတယ်အားငယ်လေရှိကြတယ်ကိုယ့်ရဲ့အလှကိုတတိမထားမိတဲ့မိန်းကလေးဒါမှမဟုတ်ကိုမလှဘူးလို့ထင်နေတဲ့မိန်းကလေးတယောက်ကိုသူ့ရဲ့အလှတွေချီမွန်ကန်သွားဖွင့်ရတာမျိုးဟာတော်တော်ကြည်နူးစရာကောင်းပါတယ်ဒီလိုထုတ်ပေါ်ချီးကျူးခြင်းခံရတဲ့အတွက်အရှက်အကြောက်ကြီးပြီးစိတ်အားညှိုးငယ်တတ်တဲ့မိန်းကလေးတွေဟာနေကြီးမှာပန်းပွင့်တယ်လို့တင်လန်းဝေစာလာတတ်ပါရီတချို့မိန်းမတွေမဟုတ်ပါဘူးလေယောက်ျားတွေဟာလည်းတော်တော်ချီးမွန်ခံခြင်းနဲ့တရားတွေဖြစ်ပါတယ်တချို့အယုတ်ဆိုးအကြီးတန်းမိန်းမတွေဟာယောက်ျားတွေရဲ့ချစ်မြတ်နိုးခြင်းကိုခံရတာဟာတခြားကြောင့်မဟုတ်ပါဘူးသူတို့ဟာချီးမွန်စကားပြောတတ်လို့ပဲဖြစ်ပါတယ်ဘလို့ချီးမွန်ပြောဆိုရမယ်ဆိုတာကိုတိလို့နားလေလို့ဖြစ်ပါတယ်လူတွေဟာသူတို့မှာရှိတဲ့အရေးအချင်းတွေကိုထုတ်ဖော်ချီးမွမ်းတာထက်သ
ူတို့မှမရှိတဲ့အရေးအချင်းတွေကိုထုတ်ဖော်ချီးမွမ်းတာကိုပို့ပြီးတော့သဘောကျလေရှိပါရီစစ်ဘိုလ်ချုပ်တယောက်ကိုသူ့ရဲ့အောင်ပွဲတွေအတွက်တွားပြီးတော့ချီးကျူးနေရင်တိတ်ကျေးဇူးတင်မှာမဟုတ်ပါဘူးဒါပေမဲ့သူ့ရဲ့မျက်လုံးတွေဘလောက်တောက်ပဝင်းလက်တလဲဆိုတာကိုတွားပြောရင်အကြီးအကျယ်သဘောကျသွားမှာပါနာမည်ကျော်ဝိတ္ထုရေးဆရာတယောက်ကိုသူ့ဝိတ္ထုကောင်းကောင်းတွားပြီးတော့ချီးမွမ်းနေရင်တိတ်ဝမ်းသာမှာမဟုတ်ပါဘူးဒါပေမဲ့သူ့ရဲ့လူတည်နေပြီးအများတိတ်မကြိုက်တဲ့စောင်းမတော်လေးတပုတ်ကိုတွားချီးကျူးခဲ့ရင်ဒါမှမဟုတ်သူ့တချင်းစုပြတာဘလောက်အတန်ကောင်းနေဆိုတာကိုတွားပြီးချီးကျူးတယ်ဆိုရင်တော့ချက်ချင်းစိတ်ဝင်စားပါလိမ့်မယ်မိမတွေမှလည်းအောင်မြင်မှုအတွက်သူတို့ရဲ့ကိုယ်ပိုင်နီးလန်းတွေရှိပါတယ်မိမဟာယောက်ျားတွေရဲ့အစာကိုစောင့်တတ်တယ်လို့အများအပြားယူဆခဲ့ကြတယ်အမှန်ကတော့ဒါဟာအပေါ်ယံကိုကြည့်ပြီးပြောချင်းတာဖြစ်ပါတယ်ဘာနဲ့ရှောကမိမတယောက်ဟာယောက်ျားတယောက်ကိုစောင့်နာတော့မှန်နေဒါပေမဲ့သူစောင့်နာမျိုးကပင့်ကူကရင်ကောင်တကောင်ကိုစောင့်နာမျိုးပဲဖြစ်တယ်လို့ပြောခဲ့ဘူးပါလေ။ကြားမတွဲကားတဲ့ဒလိရဲ့ရည်ရွယ်ချက်ဟာယောက်ျားရဲ့ရှက်ကြောက်စိတ်ကိုဖျောက်ဖျက်ပစ်ဖို့နဲ့တပြိုင်တည်းမှာသူ့ရဲ့စန္ဒတွေကိုမျိုးသိမ့်တက်စေဖို့ဖြစ်တယ်။ခုခေတ်မျိုးကြီးပြကြီးတွေမှာကနေတဲ့ကာပွဲတွေကတော့ရှေးခေတ်ကကာပွဲတွေကြီးလက်ကာပွဲတွေနဲ့မတူတော့ဘူးပေါ့။အဲ့ဒီကာပွဲတွေမှာတော့သွေးသားနှိုးဆွားတဲ့သဘောတွေကအများကြီးပါတာပေါ့မိမတွေအတွက်မာယာပရိရဲ့လှုပ်ချင်းဟာတစ်ခါတစ်ခါမှအာယုံလွှဲပြစ်တာကိုကိုကိုအားပေးတာစိတ်ဓာတ်အရာထောက်ခံမှုပေးတာတို့လည်းဖြစ်တတ်ပါရီမရန်ဒီမန်တီနိုဟာလူဝင်ဘရင်ဆက်လေးကိုအနိုင်ရသွားတာကိုပဲစဉ်းစားကြည့်ပါသူတို့အဖြစ်လောက်မျော်လင့်ချက်ကင်းမဲတဲ့အဖြစ်မျိုးရှိနိုင်မအောင်မလားအဲ့ဒီတော့ကမရန်ဒီမန်တီနိုဆိုတာငင်းရွေးနုပြိုတဲ့အရွယ်လည်းမဟုတ်တော့ဘူး။သူနဲ့ဘရင်နဲ့အဆက်အဆန်ဆိုလို့လေတိတ်ရှိတာမဟုတ်ဘူး။အရင်တယောက်ဖြစ်တဲ့မရန်ဒီမွန်တက်စပင်နဲ့ရခဲ့တဲ့ကလေးတွေကိုစာပြပေးရတဲ့ဆရာမမရန်ဒီမွန်တက်စပင်ဟာတိတ်လှပြီးတော့တခါတုန်းကဆိုရင်ဘရင်အပေါ်မှာအလွန်ဩစာညောင်းခဲ့တဲ့အမျိုးသမီးဒါပေမဲ့မရန်မန်တီနိုဟာလူဝင်ဘရင်ကိုသူ့ပြိုင်ဘက်မရန်ဒီမွန်တက်စပင်ရဲ့လက်ထဲကလူယူနိုင်ခဲ့ရုံနဲ့မကဘူး။မတန်မွန်တက်စပင်တောင်မလုပ်ရဲမမျော်လင့်ရဲခဲ့တဲ့အရာကိုရအောင်ယူသွားနိုင်ခဲ့ပါရီအဲ့ဒါကတော့ဘရင်နဲ့တရားဝင်လက်ထက်ထိမ်းများတာပဲဖြစ်ပါတယ်ဒါဖြစ်ရင်သူ့အောင်မြင်မှုရဲ့တော့ချက်ဟာပါလေအဲ့ဒီအချိန်တုန်းကဘရင်ဟာသူ့ရဲ့မောင်းမတအုပ်ဖြစ်တဲ့မရန်ဒီမွန်တက်စပင်ရဲ့စူပူတောင်းညံတတ်တဲ့ဇယိုက်ကိုစိတ်ပြတ်နေခြင်းဖြစ်တယ်ဒီလိုအချိန်မှာမရန်ဒီမန်တီနိုဟာအေးစေးတည်ငြိမ်သူတအုပ်အနေနဲ့ချင်းကတ်တယ်ယောက်ျားတွေဟာသူတို့ချစ်တဲ့မိန်းမတွေရဲ့မနာလိုဝန်တိုမှုဒေါသအမျက်ထွက်မှုစူပူတောင်းချမ်းမှုတွေကိုအခိုက်အတန့်အပြည့်နှော့တီးခံတတ်ကြရည်တချို့ဆိုရင်ငြိမ်သက်တဲ့ပင်လယ်ထက်လှိုင်းထန်တဲ့ပင်လယ်ကိုပို့ပြီးသဘောကျကြရည်ငြိမ်သက်အေးဆေးတဲ့အချစ်ထက်အကွိအကောက်တွေအနိုင်အမြင့်တွေနဲ့ဖျက်တမ်းသွားရတဲ့အချစ်မျိုးကိုသဘောကျတတ်ကြရည်ဒါပေမဲ့အများအားဖြင့်တော့အေးအေးချမ်းချမ်းငြိမ်ငြိမ်သက်သက်နေရတာကိုသဘောကျတာကြီးပါပဲကြည်လင်တဲ့စိတ်သဘောယူသားမှုနူးညံ့မှုတို့နဲ့တွေ့ရင်သူတို့ဟာအလိုလိုပျော်ကြသွားတော့တာပါပဲအထူးသဖြင့်ခက်ရမ်းရမ်းမိန်းမတွေကြောင့်စိတ်ပြတ်သွားတဲ့ငကိုကစိတ်ချမ်းလူချမ်းယောက်ျားမျိုးဆိုရင်ကျင်နာမှုကိုပို့ပြီးတောင်သဘောကျတတ်ပါသေးတယ်လူဝင်ဘရင်အလုလုတဲ့အခါမျိုးမှာဆိုရင်မရမ်မန်တီနိုဟာဘရင်အပားမှာအမင်းရှိနေအောင်အကျင့်လုပ်ထားတယ်ဘရင်ကလည်းဝင်းကြီးတွေကိုမရမ်မန်တီနိုရဲ့နန်းဆောင်လေးကိုဆင့်ခေါ်တယ်ဒီအခါမျိုးမှာမရမ်မန်တီနိုဟာဝင်းကြီးတွေတင်သွင်းတဲ့အစင်းခန်းစာတွေကိုတိတ်ဆိတ်စွာနားထောင်နေဘရင်ကသူ့ကိုကောက်မေးလိုက်တဲ့အခါသူဟာတစ်လျှောက်လုံးနားထောင်ခဲ့ကြောင်းသူတို့ဖတ်ကြားတဲ့အစင်းခန်းချက်တွေကိုနားလေကြောင်ပြတဲ့အနေနဲ့ထင်မြင်ချက်ပေးလိရှိတယ်ဘရင်တစ်ပါးကိုသူ့အလုတ်ကိုဂယုတဆိုင်လှုပ်အောင်သူ့ချစ်တဲ့မိမထက်ပို့ပြီးဂယုဆိုင်အောင်လှုပ်ပေးနိုင်တဲ့အတွက်မရမ်မန်တီနိုဟာထက်မြက်ပါနဲ့တဲ့မိမတဦးလို့ဆိုပါလေတကယ်လို့သာမရမ်မန်တီနိုကဘရင်ကိုသူ့အလုံးမှာစိတ်မဝင်စားအောင်လုပ်ခဲ့ရင်နေရာတကာသူကနေရာဝင်ယူလွန်းရင်ခဏတော့တီးခံမှာပဲဒါပေမဲ့ကြာလာတော့သူ့စရိတ်ကိုမကြိုက်နိုင်ဖြစ်လာပြီးမကြခင်မှာပဲတခြားမိန်းမတစ်ယောက်ဘက်ကိုဥလှေသွားမှတည်ကြပါရီသူ့ထက်ကျွမ်းကျင်တဲ့သူ့ထက်ပါနဲ့တဲ့မိန်းမတစ်ယောက်ဘက်ကိုပါသွားမှာပဲငှက်တွေဟာသူတို့ကိုယ်ပိုင်သချင်းတွေကိုစုပြီးရေအုပ်ကမှော်ပင်ကလေးတွေကိုရှာဖို့အတွက်ရင်ငုတ်ကြတယ်ပဇွန်တွေဟာကြောက်ဆောင်တွေကြားတဲ့ကအင်္ဂလိပ်တွေတဲမှာသူတို့အချစ်စွန်စားခံဖွင့်ကြတယ်လူတယောက်ဟာကိုချစ်သူအကြောင်းကိုကိုယ်တိုင်ကြပြဆက်မိအစားဘော့တလေးရရဲ့ကြပြတပုတ်ကို
tu chit tu go phat pya de sandaya saya ha tu chit tu ye a chit ko taung khan mo atwat shobin ye te twa go ti pya ya de shobin ye gita nyan ha na thong tu gita chit tu ri go sait chi nu aw phan ti pe de gita ha chit tu na u ye sait dat go season ta cha shi de a la ne pye shan si de kaung kin san ne chi nu mu go pe de di ni a phin gita ha chit tu ro ye a chit ko lon so pe de pit tu bi moset ne wakna ro ha ချစ်သူဆုံးတွဲတွေကိုပေးစားခဲ့ပြီပဲဟုတ်ပါရဲ့အချစ်ဇလန်းများစွာတို့ဟာကြောင်ကြတဲ့ပကြီးပြတဲ့တွေထဲမှာအဆပြုခဲ့ကြတယ်ဆိုတာမှန်ပါတယ်ဝတ္ထုကောင်းကြီးတွေဟာမိမနဲ့ယောက်ျားကိုစကားပြောစရာအကြောင်းအရာတွေကိုပေးခဲ့ကြတယ်ဆက်ဆံရာမှာနီးပေးလန့်ပြဖြစ်ခဲ့ကြတယ်အကောင်ဆုံးဝတ္ထုကြီးတွေဟာအချစ်ရေးမှာသင်ငန်းစာတွေဖြစ်ခဲ့ကြပြီအဲ့ဒီသင်ငန်းစာတွေကိုလက်တွေ့ကျင့်သုံးခဲ့ကြသူတွေကိုပီတိချမ်းသာရစေခဲ့ကြတယ်ရင်ကျေးမှုအစဉ်အတန်တူညီမှုဟာအချစ်ကိုပေါက်ဖွားစေနိုင်တဲ့ရေကန်မြေကန်ဖြစ်ပြီးတော့အဲ့ဒီအချစ်ဟာလည်းအလွန်အစဉ်အတန်မြင့်တဲ့အချစ်မျိုးဖြစ်ပါတယ်။ဆိုရင်ပူပန်စရာတွေပေါ်လာခဲ့ရင်လေဒီတောကတွေကိုဖြေဖြောက်ရမှာဒီလိုအစဉ်အတန်မြင့်တဲ့ဝတ္ထုကြီးတွေဟာအများကြီးအကူအညီဖြစ်စေပါတယ်။ရင်ကျေးမှုရှိခြင်းဟာအချစ်ပန်းမင်ကိုစိုက်ပျိုးဖို့ပန်းခင်းပြင်ဆင်ခြင်းဖြစ်ပါတယ်။မိမနဲ့ယောက်ျားဟာတယောက်နဲ့တယောက်ဘာသာအယူဝါဒချင်းတူဖို့အမျိုးသားရေးနဲ့နိုင်ငံရေးယုံကြည်ချက်ချင်းတူဖို့ပန်းနိုင်ခြင်းတူဖို့အရေးကြီးပါတယ်ဒီယုံကြည်ချက်တွေမှာတယောက်နဲ့တယောက်မျှဝေခံစားတတ်ဖို့လိုပါတယ်အဲ့ဒီလိုယုံကြည်ချက်တွေကိုမျှဝေခံစားနိုင်ကြခြင်းဟာအချစ်ကိုအံ့ဩစရာကောင်းလောက်အောင်ခိုင်မြဲစေပါတယ်ဘာသာတရားကိုအလွန်အမင်းကန့်ဆိုင်သူတွေအဖို့သူ့လိုဘာသာတရားကိုကန့်ဆိုင်ခြင်းမရှိသူတဦးအပေါ်မှာရာသပ်ပန်းဆွဲမြဲစွာချစ်ဖို့ဆိုတာတော်ခက်ပါတယ်ဒီလိုအခါမျိုးမှာဘာသာတရားကိုင်းဆိုင်သူကမကိုင်းဆိုင်တဲ့ချစ်သူကိုဘာသာတရားမှာဆွဲမြဲစွာကိုင်းဆိုင်လာအောင်လုပ်ချင်နေဒီတော့ဘာသာတရားမကိုင်းဆိုင်သူဟာတစ်ဖက်သားရဲ့မျှော်လင့်ချက်ကိုပြိုကွဲမသွားရအောင်ကျွမ်းကျင်ပျော်ပြောင်းဖို့လိုပါရီတစ်ဖက်သားရဲ့ယုံကြည်ချက်ကိုလေးစားဖို့လိုပါရီဒီလိုချစ်သူရဲ့အယူဝါဒကိုပြောင်းလဲတတ်ဝင်သွားမှသာဒါမှမဟုတ်ရင်လေချစ်သူရဲ့အယူဝါဒကိုလေးစားမှသာအချစ်ဟာခိုင်မြဲနိုင်ပါလေကိုချစ်သူရဲ့အယူဝါဒကိုမျှဝေတတ်ဝင်ယုံကြည်နိုင်မှသာလေချစ်သူဘဝမှာပျော်ရွှင်မှုကိုရနိုင်ပါလိမ့်မယ်ဒီနည်းအားဖြင့်ကျမတို့ရဲ့အသိဉာဏ်ပညာဆိုင်ရာအင်အားစုဒါမှမဟုတ်ခံစားချက်ဆိုင်ရာအင်အားစုဟာမိမိတို့ရွေးချယ်ထားတဲ့ပန်းနိုင်ကိုအရောက်လှမ်းနိုင်ကြမှာဖြစ်ပါရီအချစ်ကတိုက်တွန်းလှုံ့ဆော်လို့လှုပ်လိုက်ရတဲ့အရာတိုင်းဟာကြည်နူးစရာပျော်စရာကောင်းလှပါရီလောကမှာအချစ်နဲ့အလုတ်လှုပ်ခြင်းကိုမှန်ကန်စွာပေါင်းဆက်ပေးနိုင်တဲ့အရာလောက်ပျော်စရာကြည်နူးစရာကောင်းတဲ့အရာရဲ့လို့တခုမှမရှိပါဘူးဒီလိုမှန်ကန်စွာပေါင်းဆက်ပေးနိုင်တဲ့အတွက်ပညာရှင်ဇနီးမောင်နှံတွေအမှုပညာရှင်ဇနီးမောင်နှံတွေဘာသာတရားကိုင်းဆိုင်နေဥပါတကဥပါတကီဇနီးမောင်နှံတွေအများကြီးပေါ်ထွက်လာခဲ့ပါ ರಿ သူတို့ဟာဇနီးမောင်နှံမျှတာမဟုတ်ကြတော့ပါဘူးယုံကြည်ချက်တစ်ခုအလုပ်တစ်ခုကိုအတူပူတွေလုပ်နေကြတဲ့လုပ်ဖို့ကံပတ်တွေဖြစ်ပါ ರಿ ဒီနေရာမှာတော့ပူပန်ခြင်းဟာအရာမရောက်တော့ပါဘူးစိတ်ချင်းသဘောချင်းတတ်ဝင်ယုံကြည်မှုချင်းပေါင်းဖော်မှုဟာအဓိကဖြစ်လာပါတော့ရီဒါပေမဲ့စကားမဆက်ပိုးပန်းတဲ့အကြောင်းကိုတော့ပြောရအောင်မေးပိုးပန်းမှုတစ်ခုဟာအချိန်တိုခြင်းတိုနိုင်နေကြာခြင်းကြာနိုင်နေတိမ်မွေ့နူးညံ့ခြင်းနူးညံ့နိုင်နေရိုးစင်းခြင်းရိုးစင်းနိုင်နေဘလိုပဲဖြစ်ဖြစ်ပိုးပန်းမှုပြီးရင်တော့အချစ်ဟာပေါ်ပေါက်လာရတော့တာပါပဲဒါပေမဲ့အချစ်ရဲ့အရွယ်မရောက်မီအတိအပြောင်နှုံးဟာများလုံးပါလေဒါကြောင့်မို့အချစ်ကိုဂရုစိုက်ပြီးတင့်လျော်တဲ့အစာအာဟာရတို့ကိုတော့ကျွေးရလိမ့်မယ်ချစ်သူနှစ်ယောက်ကိုတယောက်နဲ့တယောက်ဆွေးဆောင်ကြတဲ့ဆွေးဆောင်မှုတွေမှာအစွမ်းထက်ဆုံးဆွေးဆောင်မှုကတော့တယောက်နဲ့တယောက်အသေးအစမ်းဖြစ်အောင်လုပ်ဖို့ကိစ္စပါပဲအသေးအစမ်းဆိုတော့တယောက်နဲ့တယောက်ဆွေးဆောင်မှုရှိကြတယ်ဒါပေမဲ့အသေးအစမ်းဟာလေကြာတော့ယူဤသွားတတ်တယ်ချစ်စခင်းစကျင်နာစမှာတော့တယောက်ကိုတယောက်အသေးတွေ့ရှိချက်တွေလေ့လာခဲ့ကြတယ်ငယ်ငယ်ကအကြောင်းတွေကိုပြောကြတယ်မိတ်ဆွေတွေအကြောင်းကိုပြောကြတယ်တခြင်းတွေကိုစူပြကြတယ်ရီစရာတွေကိုပြောကြတယ်အပွေအဖက်အယူအယတွေနဲ့ကြည်နူးကြတယ်ချစ်ဦးသူတို့ရဲ့ပြောစရာနေ့သစ်တွေပေါ့ဒါပေမဲ့ကြာလာတော့ပြောစရာတွေကုန်သွားကြတယ်တစ်ချိန်လုံးကရီစရာကောင်းတယ်လို့ထင်ရတယ်ရီစရာစကားတွေဟာလေညီငွေစရာကောင်းသွားပြီးတော့ပြင်းချောက်ချောက်ဖြစ်လာတတ်ကြတယ်ပျော်ဝဲစားယုံတွေတင်းမှာတယုံနဲ့တယောက်စကားမပြောမိကြတော့ပဲငူငူကြီးတွေထိုင်နေကြတဲ့စုံတွဲတွေကိုတွေ့ဘူးတွေမဟုတ်လားအတူနေရတာကြာသွားလို့
သူတို့နှစ်ယောက်ရဲ့တိတ်ဆိတ်မှုဟာလေရှည်လျားလီလီဖြစ်လာတော့တာပဲ။ဒါပေမဲ့ဒီလိုဖြစ်လာတာဟာအချစ်ကိုခံစားတတ်တဲ့သူတွေအချစ်ကိုအစဉ်အမြဲစမ်းသစ်လက်ဆက်နေအောင်မလုပ်တတ်တဲ့သူတွေမှသာဖြစ်လို့ရှိပါရည်။တကယ်ချစ်တဲ့သူတွေကတော့ကိုယ့်ချစ်သူရဲ့အတွေးတွေတဲ့ကိုနေစဉ်လှည့်ပတ်သွားလာနေရတာကိုပျော်မွေ့တတ်ကြပါရည်။ဥယျာဉ်မှုဟာသူ့ရဲ့ပန်းမင်းတွေကြားထဲမှာညနေတိုင်းလှည့်ပတ်သွားလာရတာကိုပျော်တယ်လို့ပေါ့။တချို့ကတော့ကိုယ့်ချစ်သူအပေါ်မှာသစ္စာရှိတယ်။ဘာဖြစ်လို့လဲဆိုတော့အချစ်ကိုအလေးအနက်သဘောထားကြလို့ဖြစ်တယ်။တချို့ကြတော့လေအင်ကိုတွေ့တာပြီးတော့ရှက်တက်ကြောက်တက်ကြတဲ့အတွက်ကိုချစ်သူအပေါ်မှာသစ္စာရှိကြတာဖြစ်တယ်။တချို့ပျော်ရွှင်တဲ့အိမ်တော်စုတွေဟာလင်းနေမယားနှစ်ယောက်စလုံးကအပြင်လောကကိုထွက်ရတာအပြင်လောကနဲ့ဆက်ဆံရတာကိုမနစ်သက်လို့ကိုတွေ့နေကြအတိုင်အဝန်းကလေးကိုမြင်နေကြပတ်ဝန်းကျင်ကလေးတဲမှာပဲပျော်မွေ့နေခြင်းနဲ့ဆန္ဒကလေးရှိနေကြလို့ပျော်ရွှင်မှုကိုရကြတာဖြစ်တယ်။တနည်းပြောရရင်သူတို့ပျော်ရွှင်မှုဟာကိုအိမ်ကလေးတဲမှာလုံးလုံးချုံချုံနေလို့တဲ့စန္ဒပေါ်မှာတိဆောက်ထားကြတာဖြစ်တယ်။ဒါပေမဲ့ဒီထက်အချစ်ပြင်းထန်သူဟာသူ့ကိုယ်သူအသက်ဖြစ်နေအောင်လုပ်ရမယ်။ချစ်သူကိုကြည်နှက်မှုပေးတဲ့နည်းတွေဟာတစ်နေ့ပြီးတစ်နေ့သုံးပံများလာတော့ကြာလာတဲ့အခါရိုးပြီးတော့ကုန်ခန်းသွားတတ်တယ်။ဒါပေမဲ့ချစ်သူကိုကြည်နှက်အောင်ကြည်နူးအောင်တော့လုပ်ကြရမှာပါပဲ။တခါတလေမှဒီလိုကိုချစ်သူကြည်နှက်အောင်တမင်စူးစမ်းမနေရပဲ။အလိုလိုမသိမသာနေထိုင်ပြောဆိုသွားတာတွေဟာအချစ်ကိုလန်းဆန်းစေပါလေအမှန်ကတော့လူတယောက်မှာဆွဲမတ်စရာကလေးရှိနေရင်ဒီဆွဲမတ်စရာကလေးဟာပတော့မှပျောက်ပြတ်မသွားတတ်ပါဘူးဆွဲမတ်ဖွဲအချစ်မွေးကလေးဟာပတော့မှကုန်ခန်းမသွားတတ်ပါဘူးချစ်မွေးပါလာတဲ့သူတွေရဲ့အမှုအယံအတိုင်းစကလုံးတိုင်းဟာကြည်နူးစရာကောင်းနေတတ်ပါရီဇရာရောက်တည်တိုင်အောင်ချစ်မွေးဟာကြံနေတတ်ပါသေးတယ်လှပတဲ့မျက်နှာတစ်ခုဟာအိုမင်းသွားတဲ့အခါမှတောင်စက်တရေရှိနေပါသေးတယ်ဖြူပွေးနေတဲ့သပင်တွေအောက်မှာတခါကချစ်ခရရတဲ့အမှုအရာနဲ့အပြုံးကိုမြင်ရတာဟာအလွန်ကြည်နူးစရာကောင်းပါတယ်လူတွေကိုမငီးငွေ့အောင်လုပ်တဲ့အတက်ပညာရဲ့လို့တော့မရှိတော့ဘူးလားလူတွေမငီးငွေ့အောင်လုပ်တဲ့တော့ချက်ကတော့ပင်ကိုအနေအထားအတိုင်းရှိဖို့ပါပဲပင်ကိုမဟုတ်တဲ့တဘာဝမကြတဲ့အပြုအမူတစ်ခုဟာချစ်ခင်နှစ်လိုပွဲမကောင်းပါဘူးဆွေးဆောင်မှုမရှိပါဘူးတဘာဝမကြတဲ့ဟန်ဆောင်တဲ့အပြုအမူတစ်ခုဟာချစ်စရာမကောင်းပါဘူးဟန်ဆောင်လိုက်တဲ့သဘောပေါ်လာတာနဲ့ချစ်စရာကလေးတွေဟာပျောက်ွယ်သွားတတ်ကြပါလိမ့်ညာရှိတဲ့ချစ်သူကတော့ကိုချစ်သူရဲ့ပင်ကိုဝါဒနာပင်ကိုဇရိုက်ကလေးတွေကိုထိမ့်သိမ်းထားဖို့ကြိုးစားလေရှိပါရီတချို့ယောက်ျားတွေဟာမိမာတွေကိုပုံသွင်းခြင်းကြတယ်အတွေးအခေါ်တွေကိုရိုက်သွင်းခြင်းကြတယ်ဝါဒနာတွေကိုအတင်းပြောင်းစီခြင်းကြတယ်ဒါကတော့တတ်တတ်မိုက်မဲတာပဲဖြစ်ပါလိမ့်မိမာတယောက်ဟာကိုရဲ့ရှိမန်းချက်တွေကိုယ့်ရဲ့စိတ်ကူးချက်တွေနဲ့မကိုက်ညီပဲကွဲပြားနေတဲ့ဆိုရင်မချစ်ယုံမဲရှိပါတယ်။ဒါပေမဲ့အဲ့ဒီမိမကိုရွေးချယ်မိပြီးချစ်မိပြီးဆိုရင်လေသူ့ရဲ့ဖွံ့ဖြိုးတိုးတက်မှုကိုတားဆီးနှောက်ယှက်ခြင်းမပြုသင့်ပါဘူး။မိတ်ဆွေဆက်ဆံရေးမှာပဲဖြစ်ဖြစ်အချစ်မှာပဲဖြစ်ဖြစ်ကျမတို့ဟာဟန်မဆောင်ရတဲ့ရှက်ကြောက်အာနာမဖြစ်ရတဲ့သူတွေနဲ့တွေ့ရတာကိုပျော်တတ်ကြပါတယ်။လိမ္မာတဲ့ချစ်သူဟာတာယာတဲ့နေရာတွေမှာကိုယ့်ချစ်သူနဲ့တွေ့နိုင်အောင်အမြဲတတိထရွေးချယ်လေးရှိကြပါရီလက်ထပ်ပြီးကားစကျင်စာဦးဇနီးမောင်နှံတို့ပြားရည်စံခရီးထွက်တဲ့အင်မတန်ကောင်းတဲ့ဓလိထုံးစံဟာအဲ့ဒီစိတ်ကူအဲ့ဒီအတွေ့အပေါ်ထွက်လာခြင်းဖြစ်ပါရီဒါပေမဲ့အဲ့ဒီပြားရည်စံခရီးတွေဟာတိတ်ပြီးမကြဖို့တော့တတိပြုတင်ပါရီအချစ်ဝင်နေတဲ့မိမတယောက်ဟာသူနဲ့လက်ရောကိုက်ညီမဲ့ပတ်ဝန်းကျင်ကိုဗဂရိစိတ်အယကောင်းကောင်းရွေးချယ်တတ်တယ်တချို့အမျိုးသမီးတွေကတော့တဘာဝအမှုပညာရဲ့ညှို့တက်တွေကိုဘလို့အသုံးချရမယ်ဆိုတာကိုကောင်းကောင်းသိကြတယ်။သူတို့ချစ်သူတွေဟာဘယ်အချိန်မှလူသူကင်းရှင်းရမှလွတ်လပ်စွာနေခြင်းတလဲ။ဘယ်အချိန်မှရုပ်ရှင်တို့ဇက်ပွဲတို့ကိုတွားခြင်းတလဲ။ဘယ်အချိန်မှချစ်သူနဲ့နှစ်ယောက်မျိုးရင်းလျှောက်လေခြင်းတလဲဆိုတာတွေကိုအလိုလိုသိနေတတ်ကြတယ်။အများအပြားမိမတွေဟာယောက်ျားတွေထက်လူမှုရေးကိုနားလေကြတယ်။ဒါကြောင့်မို့ယောက်ျားတွေရဲ့အချစ်နဲ့ပျော်ရွှင်မှုကိုမိမတွေလက်ထဲမှာလွှဲထားတဲ့နေယောက်ျားတယောက်ဟာကိုယ့်အပေါ်စိတ်ကောင်းစေတနာထားတဲ့မိမတယောက်ကိုကိုယ့်အပေါ်ယူရကျင်နာတတ်တဲ့မိမတယောက်ကိုညီငွေအောင်မလုပ်ချင်ဘူးဆိုရင်အဲ့ဒီမိမရဲ့ဘဝမှာအချစ်ဟာဘလောက်အရေးကြီးတဲ့အခန်းကပါနေတယ်လဲဆိုတာကိုနားလည်ထားရလိမ့်မယ်ဒသနာဆိုင်ရာတွေးခေါ်မှုတောင်ထိပ်ဒါမှမဟုတ်အယူအဆဆိုင်ရာတွေးခေါ်မှုတောင်ထိပ်မှာရက်ပြီးအဲ့ဒီတောင်ထိပ်ကနေ
မိမတယောက်ရဲ့ရှိမှန်းချက်တွေစိတ်ကူးမျှော်မှန်းချက်တွေကိုအထင်သေးအမြင်သေးနဲ့ကြည့်မြင်ခဲ့ရင်အဲ့ဒီယောက်ျားလောက်မိုက်မဲတဲ့လူဟာလောကမှာရှိမယ်မထင်ဘူးအဲ့ဒီမိမရဲ့အတွေးအခေါ်တွေရှိမှန်းချက်တွေဟာရိုသားရှင်းလင်းပြီးပို့အမျော်အမြင်ကြီးလီတော့ယောက်ျားရဲ့အတွေးအခေါ်တွေနဲ့ကွဲပြားခြားနားနေတယ်ယောက်ျားဟာကိုယ်ဇနီးတဲ့နဲ့စင်ဝါကွဲပြားနေတဲ့သဘောထားချင်းမတိုက်ဆိုင်ပဲဖြစ်နေကြတယ်ဆိုရင်ညင်ကုန်ချင်းတဲ့ကိုယ့်ဘက်ကိုပါလာအောင်ဘယ်နည်းနဲ့မှဆွဲဆောင်နိုင်မှာမဟုတ်ဘူးချစ်ခင်ယူရတဲ့နီးတီးခံမှုတိတ်ဆိတ်နေချင်းစတဲ့နီးတွေနဲ့သာလျင်ကိုယ့်ဘက်ကိုပါလာအောင်ဆွဲဆောင်နိုင်လိမ့်မယ်သူ့ဘဝတစ်လျှောက်မှာမိမဟာအာယုံကျော်အာနေမှုရဲ့တားကောင်ဖြစ်တယ်ဆိုတာကိုသတိပြုလိမ့်မယ်မိမတယောက်ရဲ့စိတ်ဟာပင်လယ်လှိုင်းတွေရဲ့လှုပ်ရှားမှုနဲ့တူတယ်လို့ကျမထင်နေညံအမျော်အမြင်ရှိတဲ့ယောက်ျားဟာဘတော်မှစိတ်ပြတ်ခြင်းမရှိဘူးမုံတိုင်းနဲ့ရောက်နေတဲ့မာလိမ်မူတူလိုသူကရွက်တွေကိုလျှော့ရီအချင်းအခါကိုစောင့်နေမျောလင့်ချက်ထားရီမုံတိုင်းဟာမာလိမ်မူရဲ့ပင်လယ်ချစ်တဲ့စိတ်ဓာတ်ကိုပျောက်ွယ်သွားအောင်မလုပ်နိုင်ဘူးကိုချစ်သူကိုညီငွေမသွားစေဖို့အတွက်နှစ်ဦးနှစ်ဖက်စလုံးကလိုက်နာရမယ့်စည်းကမ်းတွေလည်းရှိတယ်ပထမအချက်ကတော့တိတ်ပြီးခင်မင်းရင်းနှီးလာကြတဲ့အခါတွေမှာလေပထမဆုံးအချင်းတွေးစားတော့ကလိုပဲတယောက်နဲ့တယောက်ရင်ကျေးတိမ်မွေးမှုကိုပြသဖို့ဖြစ်တယ်။အမျိုးကောင်းသားသမီးတွေဟာပင်ကိုအဖင်ရင်ကျေးတိမ်မွေးတတ်တဲ့သဘာဝရှိတတ်ကြတယ်။စကားပြောရင်လည်းရင်ကျေးတိမ်မွေးတဲ့သဘာဝရှိတတ်ကြတယ်။စကားပြောရင်လည်းရင်ကျေးတိမ်မွေးကြတယ်။ဒုတိယအချက်ကတော့ဘလို့အခြေအနေမျိုးမှာပဲဖြစ်စီဟာတညာပျော်ရွှင်ကြည်နူးတဲ့စိတ်ထားမျိုးရှိရမယ်။ကိုကိုကိုလှောင်ပြောင်တယောပြစ်နိုင်ရမယ်။တယောက်နဲ့တယောက်ကြားမှာရှိတဲ့သဘောကွဲလွဲချက်တွေကိုအေးမကြည့်ဘူးလို့သဘောထားနိုင်ရမယ်။မကျေနပ်ချက်တွေကိုစုပြုံမျိုးသိပ်ပြီးအေးတကြည်ထားနေတာမျိုးမဖြစ်စေရဘူး။အတိတ်ကရံဖြစ်ခဲ့တာတွေကိုတွေးချင်းဖြင့်ပြစ်စုံပန်စိတ်ဆင်းရဲမှုကိုပိုကြီးမားနှက်ဆိုင်အောင်မလုပ်ရဘူး။တတိယအချက်ကတော့ကြိုးချောင်းညီညွတ်တဲ့အတိုင်းအတာအထိချစ်သူနှစ်ဦးကြားမှာမနာလိုဝန်တုံမှုရှိအောင်လုပ်ပေးရမယ်။သဘောကတော့ချစ်သူနှစ်ဦးကြားမှာတယောက်ကိုတယောက်ဥပေက္ခပြုထားတာမျိုးမယုံသင်္ကာဖြစ်နေတာမျိုးမရှိသင့်ဘူးတယောက်ကိုတယောက်ဥပေက္ခပြုတာမျိုးမယုံသင်္ကာဖြစ်နေတာမျိုးဟာနှစ်ယောက်စလုံးကိုနာကျင်စေတယ်စရုဋ္ဌအချက်ကတော့တခါတရံမှာခွဲခွာနေခြင်းအပြင်အချစ်ပုံဆောင်ကဲကိုအသက်ဖြစ်အောင်လုပ်ပေးတာမျိုးရှိရမယ်ချစ်သူနှစ်ဦးဒါမှမဟုတ်လင်းနေမရတော့အချစ်မှခွင့်ရရှိယူခြင်းဟာအနေရများတော်လေအဲ့ဒီခွင့်ရတွေဟာတိတ်လဲမကြဘူးဒီကြားထဲမှာစာချင်းအဆက်အသွယ်တို့ဘာလို့လဲရှိနေမယ်ဆိုရင်တော့အကျိုးများနိုင်ပါ रे တခါတလေကြတော့လူနှစ်ဦးဟာတိတ်အတွေ့များကြလို့ဖြစ်စီပြင်းနေကြလို့ဖြစ်စီသူတို့နှစ်ယောက်ရဲ့စကားတွေထဲမှာကျင်နာနူးညံ့တဲ့အတန်တွေရော့ပါလာတတ်ကြ रे ဒီလိုအခါမျိုးမှာတယောက်နဲ့တယောက်စာရိအပြန်အလှန်ရှိပြီးအဲ့ဒီပျောက်ဆုံးစာပြုတ်နေတဲ့ကျင်နာမှုကိုပြန်လဲရယူတင်နေနောက်ဆုံးအချက်ဖြစ်ပြီးလူတွေတတိမပြုတ်မိတဲ့အချက်ကတော့ကိုချစ်သူကိုဆက်လက်ပိုးပန်းနေဖို့ပါပဲဘလို့ဖြစ်တာလဲကျွန်တော်နဲ့သူချစ်နေကြပြီဗျဒါမှမဟုတ်အကျင်လင်မယားဖြစ်နေကြပြီဗျဒါကိုဆက်ပြီးပိုးပန်းနာရီလုပ်နေရအောင်မလားလို့မိကောင်းမိကြလိမ့်မယ်ကိုချစ်သူကိုကိုတိုင်းကညီငွေနေပြီဆိုရင်တော့ကိုချစ်သူမညီငွေအောင်ဆက်လက်စူးစမ်းနေခြင်းဟာအချင်းနှီးသောအတက်ပညာတစ်ခုပဲဖြစ်ပါလိမ့်မယ်ဒီတော့ကိုတိုင်းကသူ့အပေါ်မှာညီငွေခြင်းမဖြစ်ရလေအောင်လုတ်တဲ့အတက်ပညာတွေကောမရှိတော့ဘူးလားဒါမှမဟုတ်ရင်လေလောကမှာလူနှစ်ဦးရှိတယ်အဲ့ဒါကတော့တစ္ဆာရှိသူနဲ့တစ္ဆာမရှိသူဒါမှမဟုတ်ပြောင်းလဲတတ်သူနဲ့မပြောင်းလဲတတ်သူတို့ဖြစ်တယ်ကိုကတမျိုးဖြစ်နေရင်ဟန်ဆောင်မနေတာကောင်းနေလို့ပဲကျမတို့ပြောင်းဖွင့်ပြောကြရတော့မှလားကျမရဲ့အဖြေကတော့အခြားနေရာတွေမှာလို့ပဲဒီနေရာမှာလဲတဘာဝကအဖြေတွေကိုပေးထားပြီးဖြစ်ပါတယ်ဒီအဖြေတွေကိုကျမတို့ကရှာကြည့်ပြီးအဖြစ်အပျက်နဲ့ညှိနှိုင်းတွက်ချက်ကြည့်ဖို့ပဲလိုပါတယ်။လူတွေဟာမွေးလာကလေးကပြောင်းလဲခြင်းမရှိမွေးဖွားလာကြတာမဟုတ်ပါဘူး။ပြီးတော့သူတို့ရဲ့အချစ်တွေမှလည်းအပြောင်းအလဲတွေကိုတွေးကြည့်ကြုံခဲ့ကြရတာပါ။တစ်ချိန်ကတော့စိတ်တက်အရာချစ်ချစ်ခင်ခင်ပျော်ပျော်ပါပါပလီပလာခရာတာတာနေခြင်းကြတယ်။ဒါပေမဲ့အေးဆက်ဆက်ထုံထိုင်ထိုင်ချစ်သူနဲ့တွေးကြရတယ်။အဲ့ဒီလိုအခါမျိုးမှာသူတို့ကကျင့်ဝတ်ကိုစောင့်ထိုင်းနေရင်သူတို့မှာတစ္ဆာရှိတယ်လို့တော့ပြောနိုင်ပါရဲ့ဒါပေမဲ့ပျော်ရွှင်မှုကိုတော့မရကြဘူးကျင့်ဝတ်ကိုစောင့်ထိုင်းခြင်းမပြုခဲ့ရင်တော့သူတို့ဟာသူတို့ကျေနပ်တဲ့ချစ်သူမျိုးကိုမတွေ့မချင်းရ
ကြီးစားတွေတယောက်ပြီးတယောက်ထဲလေးထားပြီးတစ္ဆာမဲ့တဲ့ဘဝကြီးစားတယောက်ပြီးတယောက်တွင်းနေရတဲ့ဘဝမျိုးကိုရောက်နေအောင်ပါပဲ။သူတို့ကျေနပ်တဲ့သူကိုတွေ့တော့မှပဲ။သူဟာရုတ်တရက်ချင်းချင်းကြာသွားတော့မှပဲ။တင့်လျော်တဲ့အဖေါ်ကိုတွေ့တာနဲ့ကြီးစားတယောက်ပြီးတယောက်ရှောက်တွင်းနေတာဘဝဟာရုတ်တရက်အဆုံးသတ်သွားတတ်ပါရီ။ဒါရီကတော့ခန္ဓာကိုယ်အပြင်တည်ငြိမ်မှုမရှိတဲ့သဘောကိုပြတဲ့ဥဒါဟယုံနေပါပြီ။ဥရာဟယုံနေပါပြီ။ထားပါတော့ဒါဖြင့်စိတ်ထက်အရာမတည်ငြိမ်မှုတွေရှိကြပေမဲ့ယောက်ျားတွေဟာအမြဲတမ်းသွေးသားတောင်းတမှုရှိနေကြတာမဟုတ်ပါဘူး။မိန်းမတွေကတော့မကြာခဏဆိုသလိုအေးဆက်နေလေးရှိကြတယ်။ဒါကြောင့်မို့မိန်းမကိုအောင်မြင်ခဲ့ရင်ယောက်ျားဟာသူ့ကိုယ်သူဂုဏ်ယူကျေနပ်လို့မဆုံးတော့ဘူး။ကိုကိုကိုယုံကြည်ချက်မရှိတဲ့မိန်းမဒါမှမဟုတ်ယောက်ျားတစ်ယောက်ရဲ့မာနကိုအစာကျွေးရတယ်ဘာရောဟာပထမဆုံးအချိန်အဖြစ်မိမဖြူကလေးတယောက်ကိုချစ်တော့အဲ့ဒီမိမဖြူလေးကကျမကရှင့်လို့မစွမ်းမတန်ဒုက္ခိတတယောက်ကိုဘယ်နဲ့လို့စိတ်ဝင်စားမှလဲလို့ပြန်ပြောလိုက်တယ်ဘာရောဟာသူ့တသက်မှာဒီစကားကိုဘတော့မှမမေ့နိုင်တော့ဘဲမိမတွေကိုလက်စားချေတော့တာပဲမိမတယောက်ဟာသူ့တိကျွမ်းခဲ့တဲ့အဆက်တယောက်ကိုရုတ်တရက်ချက်ချင်းအဆက်ဖြတ်ချင်းဖြတ်ပြက်လိုက်တယ်ဘာဖြစ်လို့လဲဆိုတော့သူ့ကိုယ်သူအယုတ်ဆိုးတယ်လို့ယူဆလိုက်လို့ပဲသူအဖို့ကိုကိုရိုသေလေးစားမှုကိုအောက်ဖြစ်ပေးဖို့လိုတယ်လေစိတ်ကူးရင်နဲ့တနည်းပြောရရင်တကယ့်ဘဝနဲ့ကင်းကွာတဲ့ကလေးဘဝတစ်ခုဟာဘတော့မှအကောင်အထည်ဖော်လို့မရနိုင်နဲ့ဘတော့မှဖြည့်ဆွမ်းခြင်းမပြုနိုင်နဲ့စိတ်ကူးစိတ်တန်းတွေကိုမွေးဖွားပေးတတ်ပါတယ်ရှာတိုဘရိုင်းယန်ဟာမိမတွေကိုတယောက်ပြီးတယောက်ထဲလဲတွဲခဲ့တယ်ဘာဖြစ်လို့လဲဆိုတော့သူငငယ်တုန်းကသူဟာရမတ်သွေးတိတ်ဆူပြီးအဲ့ဒီရမတ်ကိုပြည့်ပြတ်အောင်ဖြည့်စွမ်းနိုင်တဲ့မိမမျိုးကိုရှာခဲ့တယ်။အငယ်အနှောင်းတွေတယောက်ပြီးတယောက်ယူခဲ့ပေမဲ့ပြည့်ပြောက်ခြင်းမရှိပါဘူး။အသက်ကြီးလာတော့သူ့ရဲ့စိတ်ကူးထဲမှာစံထားခဲ့တဲ့မိမမျိုးဖြစ်တဲ့ဂျူလီယက်ရီကမီယာကိုသွားတွေ့ခဲ့တာပါ။ဘာသာတရားမှာတကယ်သီလစင်ကြယ်မြင့်မြတ်တယ်ဆိုတာအကျင့်တွေကိုအယံကျင့်တရားဘာဝနာတွေကိုအယံအားထုတ်တိုင်းဖြစ်တာမဟုတ်ဘူး။ဏိဝါဒတရားအရာမိမိကိုယ်ကိုမိမိနှိမ့်ချခြင်းတနာကျင်နာခြင်းအလှဒါနပေးခြင်းစတဲ့အရာတွေလုပ်ရင်လည်းမြတ်တဲ့အရာဖြစ်ပါရည်အချစ်မှလည်းအလားတူပါပဲစစ်မှန်တဲ့အချစ်ဆိုတာအာသာရမတ်တွေကိုပြနေတာမျိုးမဟုတ်သင့်ပါဘူးနေ့စဉ်နေထိုင်မှုဘဝမှာပြည့်စုံပြီးပြည့်ပြည့်ညီညွတ်မှုရှိမှသာလည်းရနိုင်ပါရည်ပုံဝတ္ထုတစ်ခုရှိပါရည်တစ်ခါတော့ကသီလရှင်ကလေးတဦးဟာရှင်ထရီဇာစီကိုသွားပြီးတော့တရားတောင်းပါတဲ့ဒီသီလရှင်ကလေးကတော့သူ့ကိုသူတော်ရှင်တကိုးတွေကိုပြတော့မှာပဲလို့ထင်တာပေါ့ဒါပေမဲ့ရှင်ထရီဇာကသူတီထောင်ထားတဲ့သီလရှင်ចောင်းကိုခေါ်သွားတယ်ပြီးတော့အဲ့ဒီចောင်းမှာဆင်းရဲဒုက္ခတွေပင်ပန်းနဲ့အလုပ်တွေစုံရှုံမှုတွေနဲ့ကြုံခဲ့ရတယ်နောက်ဆုံးတော့သီလရှင်ကလေးဟာမနေနိုင်တော့ပဲသူ့ကိုမြင့်မြတ်တဲ့တရားသူကိုပြမယ်ဆိုတာဘတ်တော့ပြမှာလေလို့မေးတယ်ဒီတော့ရှင်ထရီဇာကတရားသူတရားမြတ်ဆိုတာတခြားမဟုတ်ဘူးဘဝရဲ့ဒုက္ခတွေကိုနေ့စဉ်နဲ့အမျှချစ်ခင်မှုစိတ်ရှည်မှုနဲ့ရင်ဆိုင်နိုင်တာဟာတရားပဲတို့ကြောင့်မှတို့ကျင့်နေတဲ့အရာဟာအဲ့ဒီတရားပဲလို့ပြန်ပြောပါတယ်ဟုတ်ကဲ့ပါရှင်ဒီကနေ့ကျမတို့ရဲ့ Healthy Knowledge YouTube Channel ကနေပြီးတော့စာရေးဆရာမြတ်တန်းတင့်ရဲ့ဘဝနေနေအမှုပညာစာအုပ်ထဲကချစ်ချင်းအမှုပညာရဲ့အကြောင်းဒုတိယပိုင်းကိုတင်ဆက်ခဲ့တာဖြစ်ပါတယ်နောက်ရက်ဒီမှာလဲဒီအကြောင်းအရာရဲ့အဆက်ကိုထပ်မံတင်ဆက်ပေးသွားအောင်မှာဖြစ်တဲ့အတွက်စောင့်မျှော်နားဆင်ဖို့ဖိတ်ခေါ်ရင်းနဲ့နှုတ်ဆက်ခြင်းပါတယ်ရှင်